COVID-19 ထိန် <laughs> းချုပ်ရေးနဲ့ရေးပေါ်တုံ့ပြန်ရေးကော်မတီကနေထုတ်ပြန်ထားတဲ့ကြွန်ကြားချက်တွေကိုမေလ32ရက်နေ့အထိတိုးမြှင့်လိုက်ပါတယ်။မူလကမေလ19ရက်နေ့ ठी ပဲထုတ်ပြန်ထားတာကနေလောက်ဝက်ထပ်တိုးလိုက်တာပါ။ကော်မတီကထုတ်ပြန်ထားတဲ့အမိန့်တွေမှာညာမထက်ရအမိန့်အပေါင်းဝင်လူစုလူဝေးပြုလုပ်တာစားသောက်ဆိုင်တွေဖွင့်ခွင့်မပြုတာနဲ့ဆက်တာတွေလည်းပါဝင်ပါတယ်။ဒါပေမဲ့အခုကအခါခါထပ်တိုးတဲ့ထုတ်ပြန်ချက်မှာတော့ညွန်ကြားချက်တွေကိုဖြေလျှော့ပေးဖို့လမ်းညွှန်ထားတဲ့ကိစ္စရပ်တွေမပါဘူးလို့လည်းဖော်ပြထားပါတယ်။ မနေ့ကမိလာ73နှစ်နေကြွယ်နဲ့ဘိုးကော်မတီကပြည်အောင်စုအဆင့်အဖွဲ့စီရေဝင်းကြီးဌာနတွေနဲ့တိုင်းနယ်ပြည်နယ်အလုံးကိုပေးပို့လိုက်ပြီးဒီနေ့မှာတော့တိုင်းနယ်ပြည်နယ်စိုးရောက်အဖွဲ့ကအမိန့်ညွှန်ကြားစာထုတ်ပြန်လိုက်တာဖြစ်ပါတယ်မြန်မာတိုင်းကလုံးမှာတော့ကိုဗစ် -19 ရောဂါပိုးရှိသူအား118ဦးရှိနေပြီးရန်ကုန်တိုင်းမှာအများဆုံးတွေ့ရတာပဲဖြစ်ပါတယ်